နေဘောရူတန္တာရတန္တာရဘုဒ္ဓဒုက္ခတောဝိဒ္ဓဒုက္ခတောမောစနထာယမောစနထာယဣတိတရဏေနတဟဣတိတရဏေနတဟရှင်သီလံရှင်သီလံသမာရိယာမသမာရိယာမအရှင်မြတ်ဖေယအရှင်မြတ်ဖေယ

တောက်တည်ပါ၏အရှင်မြတ်ဖေယံသရှင်မြတ်ဖေယံထိတရဏိနတဟပိစဒီရန်ဓမ္မံတရုကံကတောဝအပမဒေနတမ္မာဒေတာအမဟာရည်သာရှင်ဖေယံ93ရဲ့72လ2023ခုနှစ် စေကျင်းမြောင်းအွန်လိုင်းတရားစခန်း၌တရားအလို့ပွားများအထုံးရနေကြဂုံတော်ယောဂီတရောဆင်းပေါင်းတို့အာလကောင်သန္နနာတော်၌ဆွမ်းတင်ငန်းချောင်းစေပစ္စည်းလေးပါးလုံး၅000ပါးနှူရန်ချဂုံတော်တရားရက္ခမပေါင်းတို့အာလကောင်ပြန်လင်းတုံရန်ကျေတူဆတ်တော်အနေအားဖြင့်လေကူမြေနယ်ပြီးပြီးဆိုင်ရာဗောဓိအငြင်းရိတ်တာဆရာတော်စေကလန္တဓမ္မဒါနပြုလို့ဒီတရားတော်က ပရာဏိယံကတရား၅ပါးတရားဒိဋ္ဌနာရောပရာဏိယံကတရား၅ပါးတရားဒိဋ္ဌနာရောဟာရမမျက်ဆောင်ပြတကင်းကမေစည်းမဘာနာတဗာလိတော်မှာ ਨੇ ဗောဓိရာသကုမာရတောင်မှာမျက်ဆောင်ပြတကင်းကဟောကြားထားလိုက်တယ် ကာရဝါမဗောရိရာသ కుమార မင်းသားဟာမြတ်စွာဘုရားစခင်ကိုရှောက်ထားတယ်။လည်းလှောက်ထားတော့ဆိုတော့အရှင်ဖေယားနဲ့အရှင်ဖေယရဲ့အဆုံးမရတဲ့ပုဂ္ဂိုလ်ဟာဘလောက်ကြမ်းကြမ်းအာထုံမအရတဘူရနိုင်ပါသလဲဖေယားလို့ရှောက်ထားလိုက်တယ်။လည်းလှောက်ထားတော့တော့ဖေယရှင်ရဲ့ဆုံးမရတဲ့ပုဂ္ဂိုလ်ဖေယရှင်ရဲ့ဆုံးမမှု နာထောင်တဲ့ပௌကိုဟာဘလောက်ကြကြအာထုံလို့ဆင်းရဲတရားအာထုံလို့ဆင်းရဲအရပ်ဘူရနိုင်လေလို့မေးလျှောက်တယ်မေးလျှောက်တဲ့ကံမှာမြတ်စွာဘဒကင်ကအာရမနာကောင်းမြင်းမင်းသားတဲ့ငါတဲ့ငူအမေတခုပြန်မေးပါအောင်မယ်တဲ့တင်ငူပြန်မေးပါအောင်မယ်တဲ့တင်မင်းသားဟာဆင်စည်ချုံကိုင်းအတက်ကိုတတ်တယ်မဟုတ်လားတဲ့ဆင်ရဲ့စည်တတ်တယ်ချုံကိုင်း အာရမဆင်ကိုသွားအောင်လိန်မအောင်အာရမခိုင်းနိုင်အောင်ချုံကန်အတက်ကိုတတ်တယ်မို့လားအာရမမေးလိုက်တယ်ဒီမှာတတ်ပါတယ်ဘုရားဒီဆင်ဆီချုံကန်အတက်ကိုတတ်ပညာသင်ရအောင်လူတိအောင်ကတင့်ထံကိုလာပြီးတော့အာရမတင့်ထံကိုလာတယ်အဲ့ဒီလူကတင်းတင်ပေးမဲ့အတက်ကိုဆင်ဆီချုံကန်တက်ကိုယုံကြည်မှုလည်းမရှိဘူး မကြမ်းမမာလဲမမာဘူးကြမ်းမာကြီးလဲမကောင်းဘူးအာရိမံကောက်ကျင့်ဆင်းလဲနေတဲ့အမှန်တိုင်းလဲမပြောဘူးခြင်းလဲပြင်းနေတဲ့အချိန်မရွေးပြင်းနေလိုက်တဲ့အာရိမံအလုံးမလုံးခြင်းမှုအတတ်ပညာမသင်ခြင်းမှုအသိဉာဏ်လဲမရှိဘူးဆိုလို့ရှိရင်တင်မင်းသာဟာတဲ့အာရိမံအဲ့ဒီပုဂ္ဂိုလ်ကိုလာသင်တဲ့ပုဂ္ဂိုလ်ကိုသင်ပေးနိုင်မလားလို့ ရန်တဲ့ကံကမင်းသားကိုမေးလိုက်တဲ့မေးလိုက်တဲ့ကံမှာရှင်ဘုရားတဲ့ဒီအင်္ဂါ၅ချက်မပြောပါနဲ့တဲ့တပါပါချုပ်ယွင်းလို့ရှင်ရင်တောင်မှတပီတော့သင်မပေးနိုင်ပါဘူးဘုရားတဲ့ကောင်းပြီတဲ့ဒီတိုင်းမှာပဲတဲ့ငါဘုရားရှင်ကလည်းဒီတိုင်းမှာပဲတဲ့အားဒီမှာငါဒီမှာတရားလာအာထုတ်တဲ့ပုဂ္ဂိုလ်တွေဟာတဲ့ရှင်ကြည်မှုလဲရှိရမယ်ကျမ်းမာရေးလည်းကောင်းရမယ် အမှန်တိုင်းလည်းပြောရမယ်ဂျိုးလည်း조사ရမယ်အသိဉာဏ်လည်းရှိမယ်ဆိုလို့ရှိရင်ငါတော့တဲ့ဒီအင်္ဂါ၅ချက်နဲ့ပြည့်စုံရင်ငါတော့တဲ့သင်လည်းပဲတပ်ပညာတွေသင်ပေးမယ်မို့လားသင်ပေးတာပေါ့ဗျာအေးငါလည်းဒီအင်္ဂါ၅ချက်နဲ့ပြည့်စုံလို့ရှိရင်ငါတော့သင်ပေးတာပေါ့ဆုံးမပေးတာပေါ့လို့ပြောလိုက်တယ်ခင်ဗျာအားထုတ်ဖို့ရန်ပြောတာပေါ့လို့ပြောလိုက်တယ် အင်းကံ၅ချက်နဲ့ပြေစုံတဲ့သူဟာတဲ့၄၅နှိ၄၅၆နှိနဲ့လည်းပဲတရားရေနိုင်တယ်၄၅လ၄၅၆လနဲ့လည်းပဲတရားရေနိုင်တယ်အရင်တဘိုးရနိုင်တယ်ဩ၄၅၆ရက်နဲ့လည်းပဲရနိုင်တယ်ဩတာယမနုတ္တိုက်တော်ပါတော်ဝိဒေသံဒီကမိတ်တ္တိတဲ့ပါတမနုတ္တိုက်တော်တာယံဝိဒေသံဒီကမိတ်တ္တိတဲ့ညဏ်နဲ့တရားပေးလို့ရှိရင်နန္ဒခင်ရနိုင်တယ်နန္ဒခင်ပေးလို့ရှိရင်ညနိုင်တယ်တဲ့ အញ្ញအထောက်တယ်ဆိုလို့ရှိရင်တရားရမယ်လို့ယုံကြည်ချက်ထားဖို့ရလိုအပ်တယ်။အားဒီမှာယုံကြည်ချက်ရှိရတယ်။ဗရာဏိယင်္ဂ၅ပါးမှာယုံကြည်ခြင်းမှာဖြောင့်စွန်စိတ်ထားစ조사တမ္ပစင်ဖြစ်ပြည့်မြင့်တဲ့၅အင်တရားရာကြောင်းနဲ့ဗတ္တိချက်ယုံကြည်ချက်ရှိရ။အញ្ញတရားတန်ကာယရဏ၃ပါးကံကံရဲ့အကျိုး ကောင်းလာလို့ရင်ကောင်းချူရဆိုတာလို့ရင်စူချူရဒုယောဂီတွေကတော့ဘယ်လိုယုံကြည်ရမှာနုံဆိုတော့တရားအာထုံလို့ရှိရင်တရားတွေ့မယ်တရားမြင်မယ်လို့ယုံကြည်မှုတရားတရားကဒုယောဂီရဲ့တဏ္ဍာမမပြစ်မနေထောက်ကိုထာရမှာနပတိအချက်ဒုယောဂီရဲ့တဏ္ဍာမတရားအာထုံလို့ရှိရင်တရားတွေ့မယ်တရားမြင်မယ်လို့ယုံကြည်ချက်တရားတရား အားရမမဖြစ်မနေသားရမှာနံပါတ်10အချက်ယုံကြည်မှုတရားတရားရှိရမယ်နံပါတ်2အချက်စံမာရေကောင်းရမယ်တဲ့စံမာရေကောင်းရမယ်အာရောဉာဏ်ပရမန်လာပန်တဲ့စံမာချင်းအလတ်တပန်တဲ့စံမာမှတာလရင်တရားအာထုံနိုင်တယ်မစံမမလို့ရှိရင်တရားအာမထုံနိုင်မှုနံပါတ်2အချက်စံမာရေလက်ကြီးရလည်းပဲအားရမအရေးကြီးတယ် ကြမာရေကောင်းမှုကိုနေတေမဲဆေဝဆင်းဆောင်ထသူ chainId သူဖုံပေသူ chainId သူစကိုနေတေမဲအစားစားစဟောခန္ဓာကိုယ်ကိုပြုပြင်တဲ့ကာမှာအစာတောင်းတယ်လည်းပြုပြင်ရဆေဝနဲ့လည်းပြုပြင်ရအားတွေမှာကိုနေတေမဲအားတွေကိုဆောင်ထကိုနေတေမဲအားတွေကိုစ ကျမ်းမာမှဒါလည်းင်းတရားအထုတ်နိုင်မှာဖြစ်တယ်အာရ ෝජ န်ပရမန်လာဘကျမ်းမာခြင်းသည်လက်တပါပဲတဲ့ကျမ်းမာခြင်းသည်လက်တမာလက်တပါဖြစ်တယ်တဲ့အားရမှာကျမ်းမာခြင်းသည်လက်တပါဖြစ်တယ်နံပါတ်2အချက်ကျမ်းမာရေးကောင်းရမယ်နံပါတ်2အချက်ကျမ်းမာရေးကောင်းရမယ်နောရဂမ်အားရမှာအဖြစ်မှန်ကိုအမှန်အတိုင်းနံပါတ်3အချက် ကောက်ကျစ်စင်လေမှုမရှိရဘူးတဲ့အမှန်တိုင်းလဲရှိရယုံကြည်ကြမှာအားရမဖြောင့်စွာစိတ်တမ်းတဲ့သောင်းရင်းတော်မတိကာရာစိတ်ကောင်းထရရယ်မလဲမညာရဘူးမှန်မှန်ကန်ကန်ပြောဆိုရတယ်လူဖြောင့်စိတ်တုံးတဲ့ဖြောင့်မှန်တဲ့လူကစိတ်တူတယ်တဲ့လူချိုးစိတ်ကောက်ထုံနှောက်တွင်တဲ့လူဖြောင့်ကိုပောင်းတဲ့ချိုးကောက်ကိုဆောင်တဲ့အိုအောင်းမစင်းရတဲ့ လူဖြောင်းတဲ့ပုဂ္ဂိုလ်၊ရူတာတဲ့ပုဂ္ဂိုလ်စိတ်တူတဲ့တဲ့ကောက်ကျစ်ဆင်းလဲတဲ့ပုဂ္ဂိုလ်ကစကလုံးချိုးတဲ့တဲ့အားဒီမှာအဲ့ဒီနှစ်ခုတို့တွင်တဲ့လူဖြောင်းကိုပောင်းတဲ့လူဖြောင်းစိတ်တူလူချိုးစိတ်ကောက်ထုံနေောက်တွင်တဲ့လူဖြောင်းကိုပောင်းတဲ့အိုအောင်မဆင်းရဲတဲ့အားဒီမှာအိုဒီတိမဆင်းရဲပါဘူးတဲ့ဒါဆိုကောက်ကျစ်ဆင်းလဲမှုမလောက်ပါဘူးအမှန်အတိုင်း ပြောရရင်အရင်ကမလိမ်မညာရဘူးမှန်မှန်ကန်ကန်ဟောနေတိုင်းရမယ်ပြောဆိုရမယ်အရင်အထုတ်တဲ့ကမ္ဘာလည်းပဲတရားတွေ့ရင်တွေ့တယ်မင်းရင်မင်းနေမင်းရင်မမင်းရဘူးမှန်မှန်ကန်ကန်ပြောဆိုရမှပဲဖြစ်တယ်။အောက်จิตဆင်းလဲမှုတွေမလောဝဘူးအရင်ကမှန်မှန်ကန်ကန်ပြောဆိုရမှဖြစ်တယ်။နौရကနံပါတ်၄အခြေအရင်မှ မပြင်းရဘူးတဲ့မပြင်းရဘူးအားဒီမှာအလတ္တတ္တကုတောတ္တပံတဲ့လောကနိတိကအလတ္တတ္တပြင်းတော်သူဟာကုတောပံမှာတိတ်ပံအတတ်ပညာတွေကိုနှတ်တီတတ်မလဲတဲ့ပြင်းနေတဲ့ပုဂ္ဂိုလ်ကအတတ်ပညာမတတ်ဘူးတဲ့အားဒီမှာအလတ္တတ္တကုတောတ္တပံ အာတိတ်ဘတကုတော်ထဏနဲ့အာတိတ်ဘတတပညာမရှိတဲ့ပုဂ္ဂိုလ်ဟာကုတော်ထဏဘယ်လိုလုပ်ဥစ္စာရမလဲတဲ့ပြင်းနေလိုက်တာနဲ့ဒီပိုင်းနဲ့တပညာမရအတပညာမရလိုက်တဲ့အခါမှာဥစ္စာလဲဘယ်လိုလုပ်ရှာလို့ရမလဲတဲ့အားဒီမှာငငွေရရဲ့မှာအားဒီမှာတင်းတင်းတဲ့ချိန်မှတပညာတွေသင်ထအားဒီမှာ နော်ရကာရှာတဲ့တဲ့ချိန်မှာစီပေါ်ကြီးတွေရှာထားအာတဏတကုတော်မိတ်တန်တဲ့စီပေါ်ဥစ္စာမရှိတဲ့ပုဂ္ဂိုလ်ကဘယ်လိုလိုမိတ်ဆွေရှိမလဲယနေ့ကရွှေမျိုးတဲ့ရွှေရှိမှရွှေမျိုးတော်ခြင်းကြတယ်တဲ့အရင်ကဘူဒီတိမ်ချက်အောင်ပြောတော့ဘူဒီတိမ်အရင်းတော်ခြင်းတယ်ရွှေမျိုး အိုက်ဆံရှိမှငွေကြေးရှိမှဓာရုရှိမှဆွေမျိုးတော်ခြင်းကြတယ်အရင်မှအိုက်ဆံမရှိဘူးငွေကြေးမရှိဘူးဆိုလို့ရှိရင်ဆွေမျိုးမတော်ခြင်းဘူးအဲဒါကြောင့်မို့အရင်မှအမိုက်တ္တတာကုတောဒုက္ခမရှိစွရှိတဲ့ပုဂ္ဂိုလ်ဟာဘယ်လောက်ချမ်းသာမှုကိုရမလဲတဲ့အရင်မှပြင်လိုက်ထာနေတဲ့ဒီပိုင်းတဲ့ဒီစည်းတန်းကြီးဆိုချိုးလေးခံရတော့တာပဲဖြစ်တယ်င်းနေတဲ့ပုဂ္ဂိုလ်ဟာ တပဉ္စမတ္တတပဉ္စမရေမရှိတဲ့ပုဂ္ဂိုလ်ကဥစ္စာမရှိဥစ္စာမရှိတဲ့ပုဂ္ဂိုလ်ကမိတ်ဆွေမရှိမိတ်ဆွေမရှိသူရှင်ယံဘယ်လိုလုပ်ချမ်းသာမှုကိုရမလဲတဲ့အားရကြအောင်ဘာရမနံပါတ်၄အချက်မပြင်းရဘူးတဲ့調査ရမယ်調査ရမယ်စီပေါ်ရေးပဲလှုပ်လှုပ်တရားအလုံးပဲလှုပ်လှုပ် ကျိုးစားရမှမဖြစ်တယ်အခု online ထိုင်းနေတဲ့ချိန်မှတော့ကျိုးစားရမှမဖြစ်တယ်။ကျိုးစားရမှမဖြစ်တယ်။အာရမ္ပဋယုံစဒဗုဒ္ဓတန်တနေတဲ့။သော့ပြန်ယက်သက်ခင်ယက်တန္နာရောမာတဲ့။အရင်ကအာရမ္ပဋကျိုးစားကြပါဂုံတော်ယုံစနယုံစထတဲ့မဖြစ်မနေအထုတ်ကြပါဂုံတော်တဲ့။ကျိုးစားရမယ်။အဲ့ဒီလိုကျိုးစားလို့ရှိရင် အာရမကြိုးစားတယ်ဆိုတော့ဝိဒနာဘာဝဝီရိယဝိဒနာရဲရင်တော်သူတို့ရဲ့ဘာဝအလုတ်ဒီဝီရိယဝီရိယပါပဲတဲ့ကြိုးစားတယ်ဆိုတာရဲရင်တော်သူတွေရဲ့အလုတ်ပါပဲဟောအာရိတေခံရအောင်တော့သူများတွေပြောကြတယ်အာရိမောင်းတော်မြေဆင်း ရာရဒီတဲ့မှာဥကိလန္တာချမ်းသာတုံးယုံဆက်ကြောင်းတဲ့မှာလည်းပဲဥကိလန္တာအချမ်းသာတုံးတို့ကြရဲဥကိလန္တာချမ်းသာလဲဆိုတာဥကိလန္တာဟာမရခင်3နိုင်ွယ်ထဲ၄နိုင်မတင်6နိုင်လို့တော့ယုံကြည်တယ်တန်းပြီးတော့အတူတူရှင်ပေါင်းတန်းပြီးတော့တရားထိုင်တာပဲဖြစ်တယ်သူငယ်ချင်းခြေတလန်လှမ်းတိုင်းဒီကနှလန်လှမ်းတာပဲဖြစ်တယ်ကိုလောက်အာခန့်ကိုရတာပဲဖြစ်တယ်အေးငါလိုချမ်းသာအောင်ငါလိုချိုးသမ်းလို့လား อ่าน้ํามณีอလုံးๆแต่ปกก็เป็นเจ้ามาลาจี้เปะล่ะโยกกิริเนี่ยอู่เยมมองตั้นไปတော့เตยังถ่ายไล่ตาเวะဖြစ်ดิบาละท้ายนี่เลยสรังเลยต้านนาเปลี่ยนป้องออกลงนี่ไล่ตาเวะဖြစ်ดิอาระมาโจซ้าระเวะဖြစ်ดิโจซ้าระเวะဖြစ်ดิอาระเดข่ายออกတော့ဟုတ်เถิงตูโหลไม่ไนมูตูออสอยถะถ่ายไล่ตาตุงมั้นเจติแล่นลั่นถ่ายตูว่าหนะลั้นแล้วหล่านเพียงไล่ดอรา အာရိကံရအောင်တော့အာရိမှာစူးစမ်းတယ်။ဟောအာရိမှာနံပါတ်၄အချက်စူးစမ်းရတယ်။စူးစမ်းလို့ရှိရင်တန်မာအာရဒ္ဌံတန်ပတ္တိဏံမူလံနဲ့တန်မာအသင်အဖြင့်အာရဒ္ဌံအာထုတ်ချင်းစီတပ္ပန္တံအလုံးစုံကုန်တော့တန်ပတ္တိဏံစီးစိမ်ချမ်းသာတို့ရဲ့မူလံအရင်းအမြစ်ပါပဲတဲ့ချမ်းသာတို့စူးစမ်းလို့ရှိရင်လူချမ်းသာ၊နတ်ချမ်းသာ၊မြမချမ်းသာ၊သောရလောကီချမ်းသာ မချမ်းသာဖို့ချမ်းသာလည်းဘန်ချမ်းသာဆိုရတော့ကုတ်တရာချမ်းသာတွေလည်းရမှာပဲဖြစ်တယ်။နံပါတ်၄အချက်စိုးစားရမယ်တဲ့မပြင်းရဘူးတဲ့။နံပါတ်၅ချဲတဲ့အားရမအတိညာန်ရှိရတဲ့ဇာမယေကောင်းတော့အွယ်ကောင်းတော့ပြသာပေးမယ်လို့ရှိတော့တရားတွေထိုင်ရမယ်လို့အတိညာန်ရှိရမယ်တဲ့။အတိညာန်ရှိပြီးတရားထိုင်လိုက်တဲ့အခါမှာဝိပဿနာပိုင်းမှာ ခန္ဓာရဲ့ဖြစ်ပျက်ကိုမြင်တဲ့အော်ဉာဏ်ပညာလည်းရှိရမယ်တဲ့။အဲဒီလိုအင်္ဂံ၅ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာတဲ့ဘုရားတက္ကံက၄၅၆နှစ်နဲ့လည်းပဲအရတ္တဘူရနိုင်ပါတယ်။၄၅၆လောက်နဲ့လည်းအရတ္တဘူရနိုင်ပါတယ်။၄၅၆ရက်နဲ့လည်းပဲအရတ္တဘူရနိုင်ပါတယ်။နန္ဒကိန်းအာထုတ်ရင်ညဏ်၄ကိန်းရနိုင်ပါတယ်။ညဏ်၄ကိန်းအာထုတ်ရင်နန္ဒကိန်းရနိုင်ပါတယ်။အဲဒီလိုပြောလိုက်တယ်။အားရကြောင်မို့တိုးယောဂီတွေဒီတိုင်းပဲ အာရမတရားကောင်းမှုတရားတွို့ပြရအတွက်အာရမဗောဓိဒန်စာကုမာရတုတ်ကိုဖခင်တခင်ခေါ်လိုက်တဲ့ပဏ္ဏိယင်က၅ပါးပြဆိုမှုရလိုအပ်တဲ့အရေးကြီးတဲ့ဓမ္မကြောင့်ယုံကြည်ကြမ်းမှဖြောင့်ဆောင်စိတ်ထားချိုးဆန်းတံပစင်ဖြစ်ပြည့်မြင့်တဲ့၅အင်တရားရကြောင်းတဲ့တရားကတော့ဒီလောက်ပါပဲဣတိယတော်ကိုနာချမ်းရလိုက်တဲ့ဓမ္မဒုံနာကုတုကံစေတနာစောင့်ထိုင်းချန်လိုက်တဲ့သီလံကုတုကံစေတနာကျင့်ကြံကြိုးစား ဝါမံအထောက်ချလိုက်တဲ့ဘာဝနာမေယကုတုကံစိတ္တနာဤစိတ္တနာပေါ ंस ုမြတ်ကောင်းမှုတွေကြောင့်မအိုရမနာရမသေးရတို့ကံကံတည်းတို့မှ၆ညတွေရဖြစ်သောမဘုံနိဗ္ဗာန်ကိုလောကုတောအကျင်လှမြန်သောတိညာဉ်တို့ဖြင့်ရှားလွယ်ရှားလွယ်မြဲ့မောက်ပြုတွင်နိုင်ရှားဗာစေကုန်တည်းဒါရုသာရစ္စရဝေယ